ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရစေပရိသတ်များကိုယနေ့မှာတော့လှပတဲ့သဘာဝရှုခင်းများစွာရှိတဲ့ကမ္ဘာဘေးကင်းဆုံးနိုင်ငံတွေအကြောင်းကိုတင်ဆက်ပေးတော့မှာဖြစ်ပါရစေဒီတစ်ခါမှာတော့ကမ္ဘာဘေးကင်းဆုံးနိုင်ငံဖြစ်ထိတ်ဆုံးမှရည်တည်နေတဲ့နိုင်ငံအကြောင်းကိုပြောပြကြမှာတယ်ဒီနိုင်ငံလေးဟာလေပတ်ရန်စိတ်ဝင်စားဖွယ်ရာနေရာများစွာရှိပြီးစားကျင်စွဲအစားတောက်ကောင်များစွာရှိတဲ့နိုင်ငံလေးဖြစ်ပါရစေစီးပွားရေးနဲ့ငင်းချင်းဖွဲ့စည်းကကမ္ဘာနိုင်ငံတည်တည်ရဲ့ဒီကမ္ဘာလုံးဆိုင်ရာငြိမ်းချမ်းမှုအညွန်ကိန်းကိုနှစ်စဉ်နှစ်တိုင်းထုတ်ပြန်ခဲ့ပါတယ်ဒီလိုထုတ်ပြန်ရမှာရန်ဆွေးမှုများကြံဖတ်မှုများနဲ့နိုင်ငံတကာပြည်ပခတ်များလုံမှုလုံခြုံရေးနဲ့အန္တရာယ်များပေါ်အခြေပြုတိုင်းတာပြီးထုတ်ပြန်ခဲ့တာပါယခုနှစ်ဘေးကင်းလုံခြုံမှုအရှိဆုံးနိုင်ငံများစီးရင်မှာတော့အိုက်စ်လန်နိုင်ငံကထိတ်ဆုံးမှရပ်တည်ခဲ့တာပါအားလည်းရမှာတနည်းအရာကိုလက်ပတ်သွားခြင်းတော့အိုက်စ်လန်နိုင်ငံကိုတွားရောက်လက်ပတ်တဲ့နည်းပျော်စရာကောင်းတဲ့အလှပဆုံးနေရာချို့လည်းရှိပါတယ်ဒီကျွန်းနိုင်ငံကြီးမှာနေထိုင်သူတွေဟာစီးလုံးငြိမ်ညွတ်ကြပြီးလူနေမှုအဆင့်တန်းမြင့်မားကြပါတယ်အမှုကင်းဖြစ်ပွားမှုနှုန်းကလည်းအလွန်နည်းတာကြောင့်အလွန်လုံခြုံပြီးနှစ်သက်ပွေကောင်းတဲ့နိုင်ငံတနိုင်ငံဖြစ်ထိတ်ဆုံးမှရပ်တည်ခဲ့တာပါဒီနိုင်ငံဆိုရင်ကမ္ဘာပေါ်မှာစစ်သုံးစိတ်နည်းဆုံးတဲ့ပြည်ပခတ်ဖြစ်တော့အနိုင်ဆုံးနိုင်ငံလေးဖြစ်ပြီးလက်ပတ်နေရာကိုရွေးချယ်ရမှာလုံခြုံမှုကိုဦးစားပေးမစင်စားပဲလှပမှုစိတ်ကြည်နူးမှုကိုပဲအဓိကဦးစားပေးတဲ့သူတွေအတွက်အိုက်စ်လန်နိုင်ငံဟာအံ့ဩဖွယ်ခီးသွွားဆွတ်ဆောင်မှုတွေနဲ့ပြည့်နှက်ပြီးပျော်ရွှင်ဖွယ်ကောင်းနေပါတယ်ရေခဲမြစ်များချော်ပြင်းများတောင်နှင်းများနဲ့ပြည့်နေတဲ့အတွက်ခီးသွွားဧည့်သည်နေနေနိုင်ငံတော်ကိုလှည့်လည်ဖြတ်တန်းသွားလာတဲ့အခါမြုံနိုင်စရာကောင်းလောက်အောင်လှပတဲ့သဘာဝရှုခင်းများအံ့ဩဖွယ်ရာတွေကိုတွေ့မြင်ရမှာပါအိုက်စ်လန်ရဲ့ရင်သက်ရှုမှုဘကောင်းတဲ့ blessing ကံကြီးဟာဆိုရင်နိုင်ငံရဲ့ထိတ်တန့်ထင်ကရနေရာတစ်ခုဖြစ်ပြီးပုပ္ပွဆူနေတဲ့ချွန်ရီပူရီနဲ့ချွန်တက်နေတဲ့မင်းကြီးမညာအနာသက်တွေကြောင့်ထင်ရှားလာပါတယ် blessing ကံကြီးကိုလာရောက်လဲပတ်တဲ့အသေးတွေဟာဒါဟာအံ့ဩစရာကောင်းပြီးအမကန်ကံကြီးတစ်ခုပါရွယ်စားမျိုးစုံနဲ့အကွက်မျိုးစုံရှိတဲ့မိတောင်ချွန်နဲ့တွေနဲ့ပင်လီကူရီဟာဆုံးမပွဲကောင်းတယ်လို့မှတ်ချက်ပြုခဲ့ပါတယ်ခီးသွွားများပြားကတော့ကံကားကရေကဲမြင့်များရေကွန်နဲ့ကဲရန်တွေရဲ့အလှကိုထူးထူးခြားခြားမြင်တွေ့ရပြီးလှပတဲ့ရှုကင်းနေဖြစ်တဲ့အိုက်စ်လန်နိုင်ငံရဲ့ Ring Road လမ်းမှာကားမောင်းနှင်ဖို့ရွေးချယ်လေးရှိကြပါတယ်ရှင်ပြည်သူများရှင်ကမ္ဘာဘေးကင်းဆုံးနိုင်ငံလေးကိုသွားပြီးလှပတဲ့သဘာဝရှုကင်းတွေကိုကြည့်ရှုခံစားနိုင်ကြပါစေယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်အချိန်ပြည့်နာဆင်ကြည့်ရှုပေးခဲ့ကြတဲ့ပြည်သူတူးချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါတယ်ရှင်ပြည်သူများအားလုံးပဲတအားပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုအမြဲဆုံးပိုင်ဆိုင်နိုင်ကြပါစေရှင်